တော့ချစ်ဆုံးငါတတိယစွာနဲ့စာရေးလိုက်ပါတယ်ချစ်တဲ့ခဲ့ချင်းတွေတကယ်တော့ကြပြလေးတစ်ပိုက်စာပဲနေရှိတဲ့မြို့လေးကိုလည်းငါပြေးမလိုက်လာရဲတော့စိတ်ကိုစိတ်နဲ့လှမ်းချီဖို့အကွာဝေးတိုင်းတာမဲ့ကိုကမင်းထားခင်တော့ညာလေးတိုင်းပါပဲငါမဖိတ်ခေါ်ပဲမင်းမဲဝင်ရောက်ခဲ့ချိန်မသွားတဲ့ငါရဲ့နှလုံးသားကိုနင်းကူစားခဲ့ငါလူသားတယောက်ပဲချစ်ကိုယူခြင်းနဲ့ဒါပေမဲ့တဲ့ခွဲဦးတော့တွေ့ရဲ့ငါကြောက်ရွံ့လေ你要木一色主角娘们的，连他给另外人那样慢慢的，将送给琵琶的全部妈妈是口味的。有欧洲被马丁在对碰。